တချင်းသားထောင်နေရလားငါပြပြရအောင်မယ်ခဏလေးငါဖုန်းကလေဘက်ထရီသိပ်မခံတော့ဘူးစပီကာကလည်းသိပ်မကြားတော့လို့ပဲဖုန်းကလည်းဖုန်းပြုတ်ကြပြီးဒီထောက်နားလေးမှာပွန်းသွားတယ်ပြီးတော့ကင်မရာရရင်လည်း frame ကမငြိမ်ဘူးဖြစ်နေရဲ့ဘာကြီးရလဲနှစ်ချက်ကြီးတက်ထားပြီးတော့ငါပြောတာတွေကြားလိုက်ရလားကြားပါရဲ့ဟဲ့နေ့ဖုန်းနဲ့ပတ်သက်တဲ့ error တွေဆိုရင် MK Apple Authorized Service Provider ရှိရလေအဲ့မှာဆိုရင် Apple device နဲ့ပတ်သက်တဲ့ error တွေကိုတနေရာထဲမှာဖြေရှင်းလို့ရတယ်နှစ်ချက်ကြီးတက်ထားတာကိုကြားရတယ်ပေါ့တချင်းမိုဘိုင်လည်းဒီတိုင်းတက်ထားရလားပေးဖုန်းပြအောင်ဟဲ့အော်ဖွင့်ထားတာပဲဟုတ်တယ် Apple တွေမှာပါရဲ့ conversation awareness feature ကိုဖွင့်ထားလို့လေ conversation awareness ဆိုတာကတချင်းသားထောင်နေတဲ့အချိန်တွေမှာစကားလာပြောလို့ရှိရင်သူ့လိုလိုအတန်တိုးပေးတော့မှာလေအဲ့တော့ conversation တွေကိုအနှောက်အယှက်ဖြစ်တော့ဘူးပေါ့စကားပြောပြီးတော့လို့ရှိရင်လေတချင်းတောင်သူ့လိုလိုပြန်ကျက်ပေးမှာဆိုတော့တချင်းသားထောင်ကလည်းအနှောက်အယှက်ဖြစ်တော့လေ win-win situation ပဲပေါ့ဘယ်လိုခွင့်ရလဲအော်ဒီလိုလေကိုယ့် iPhone နဲ့ Apple အရင်ချိန်ပြီးတော့ control center ကိုဆွဲချလိုက်ပြီးရင်တော့ voice control လေးကိုဖိထားပြီးတော့ conversation awareness ကို on ပေးလိုက်ရပြီလေဘယ်ဆိုလို့လဲအလုပ်ဖြစ်သားပဲဒါဆိုရင်နေ့ဖုန်းကိုပြဖို့ MK Apple Authorized Service Provider ကြီးတားကြမယ်လေတတ်မယ်